ဒီနေ့တော့ကျမနဲ့အတူမြန်မာစာစာရေးစာကြမယ်။ဒီနေရာလေးကထိုင်းနိုင်ငံဘန်ကောက်မှာရှိတဲ့ Platinum Shopping Mall ဖြစ်ပါတယ်။သူရှိမှဆိုရင်ပတူနန်ရှိတယ်။ထိုင်းခေါ်ဝပတူနန်အင်္ဂလိပ်လိုပရာတူနန်လို့ရေးထားပါတယ်။အဲ့ရနေပြီးတော့ချိုးဝိုင်းရင်ကျမတို့ဒီမှာတော်တော်လေးရှောင်ရတယ်။မြန်မာစာတောက်ဆန်ရှိပါတယ်။အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ကျမရတ်ချာဘလော့ဒီမှာ train station မှာเนาะတူနာမှာကျွန်မရောက်ရှိနေပါတယ်ဒီနားမှာမြန်မာဆိုင်ရှိတယ်ကလျာဏလို့ခေါ်တယ်ဒီစာတောက်ဆိုင်မှာကျွန်မဘာရီရမလဲဆိုတော့တောက်ရောက်တဲ့ပတ်ပြီးစာတောက်မှာဖြစ်ပါတယ်တကြံနှင်းမှာဘာရီရှိလဲဘာအစားအစာတွေစားလို့ရမလဲဒါတွေကိုကျွန်မနဲ့အတူတောက်ရောက်လေပတ်ပြီးတော့စာတောက်ကြရအောင်ရထားလာတော့မယ်တွေ့လားဘင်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 းနဲ့ on နေအဲ့ရထား on နေကားတွေအများကြီးပဲဒီမှာကလေအာတန်တားကြီးကိုဘတ်30ပေးရပါတယ်ကားပါကင်ကပါရာချာပါရော့ရာချာပါရော့နော်စတေးရှင်အကားထောက်ကစစ်စစ်ရယ်ဟောဟောဟဲ့အများကြီးတောင်းကြတော့မလို့ဟဲ့အများကြီးတောင်းကြမလို့ကားထိုးတဲ့နေရာနဲ့နည်းနည်းနီးတယ်ဒီကတက်တက်ဆက်လျှောက်သွားရင်ဘယုတ်ရမယ်ပလက်တီနမ်တက်တက်ရမှာပေါ့နော်โอเคအဲ့ဘက်ကနေပြီးတော့လာရဲဆိုရင်အပေါ်ကိုကြည့်ပြီးလာမယ်ဆိုရင်ဒီမှာကလျာဏရက်စတောရန့်ဒီမှာအဲ့လိုမျိုးရေးထားတယ်ဒီဘက်ချမ်းကဝင်လဲရတယ်ဟိုဘက်ချမ်းကဝင်လဲရတယ်မနက်စာလဲရတယ်โอเคเนาะဒီမှာသူကကလျာဏရက်စတောရန့်ရေးထားတယ်ဟာဖိုင်ရမလဲဆက်ဆက်ပြီးကြည့်တာပေါ့เนาะညာမထိုင်အောင်အမြင်သိ။ဟာ။ဒီဟာကဒီလူကစနေတနေ့ကိုနေဟောက်လာကလို့ဆိုစနေတနေ့ကိုနေစနေတနေ့ကိုရှိတာလား။အပတ်စင်လား။အပတ်စင်စနေတနေ့ကိုနေရှိ။ပတ်စင်လား။ဟုတ်တယ်ဗျ။အပတ်စင်စနေတနေ့ကိုနေကိုကျွန်တော်တို့ကဒီမြန်မာရိုးရာရက်လေးရောပေါ့ဆောင်းတီးတဲ့ဟာရှိတယ်ဆိုညနေ6နာရီကနေ9နာရီထိဆိုမြန်မာ music နဲ့လာပြီးတော့ညှိလို့ရတာပေါ့အဲ့အဲ့နေရာအထူးသဖြင့်ဟိုကန်ဒယ်လိုက်ဖြစ်တယ်ဟုတ်ဟုတ်မိတွေမိတယ်ကန်ဒယ်လိုက်လေးနဲ့ကောင်းကောင်းဒီမှာလာပြီးတော့ကျွန်တော်တို့ဟိုဒင်နာလာဆက်လို့ရတာပေါ့ဟုတ်ဟုတ်အမောက်လည်းဖိတ်ခေါ်ပါတယ်တခါတည်းလာခဲ့ပါโอเคစနေတနေ့ကနေနဲ့အထူးယုံပင်ရက်တင်မှာဆိုရင်မြန်မာတူရိယာတေးသချင်းတွေကိုဖျော်ပြတယ်လို့ဆိုပါတယ်လာရောက်နားထောင်နိုင်တယ်လို့ဆိုပါတယ်ရှင်။ဒါကတော့ကျမအပေါ်ဘက်ကိုဆက်တက်သွားပါတယ်။အပေါ်ဘက်မှာသူကဘာရှိရလို့ဆိုရဲအဲ့တော့ကျမအပေါ်ကိုပဲဆက်ပြီးတော့တက်သွားခဲ့ပါတယ်။ကြင်ရင်ကိုကကော့ခ်တေးလ်ပိုင်းတောက်ချင်တယ်ဆိုရင်တော့အပေါ်ဘက်မှာဘာရှိပါတယ်။ပြီးတော့သူကဒီမှာလေးပကြီးလေးတွေဆွဲထားတာအရင်လာပါတယ်ရှင်။အပေါ်ပိုင်းကျတော့အများအဖြစ်တော့သူတို့ high stool တွေနဲ့ပေါ့နော် high stool တွေနဲ့လောက်ထားတာကိုက high stool နဲ့ထိုင်နေတယ်ဆိုရင်ပေါ်ဘက်မှာရှိတယ်ဒါမှမဟုတ်ဘဲနဲ့အောက်ဘက်မှာအရှမ်းပြည်နေတယ်နေရာပြည်နေတယ်ပေါ်မှာထိုင်နေတယ်ဆိုရင်လည်းရပါတယ်ဒါပေမဲ့လို့အများစုကတော့အပေါ်မှာကတော့ cocktail bar ညာလာတောက်တဲ့သူတွေအတွက်ပြင်ဆင်ထားခြင်းဖြစ်ပါတယ်ရှင်ကော့ကတဲလ်လေးလာပြီးတောက်ကြတာပေါ့နော်ဆိုတော့ကော့ကတဲလ်လေးကဥမာကျွန်တော်တို့ဒီဂျင်ဂျာကော့ကတဲလ်လို့ရှိမယ်ကော့ကတဲလ်အမျိုးစုံရတာပေါ့နော်ဆိုတော့အဲ့ဒါလေးကဒီမှာတော်တော်များများမှာတောက်ကြပါဘူးဟုတ်ဟုတ်ဟုတ်
သူကဒါကမျိုးတော်ဝင်ကိုတဲ့ဘီယာဆက်တာတဲ့အဲ့ဟာဆိုရင်ဒါကတော့သူတို့ရောင်းမေးတဲ့အရာပေါ့နော်သူတို့ဒါသူတို့ရောင်းမေးတဲ့ဘီယာမျိုးစားဖြစ်ပါတယ်ပြီးတော့ဒါကတော့ပြူခေပေါ့နော်ပြူခေဗဂန်ခေအဲဒါကတော့မန္တလေးပေါ့နော်အဲ့ဒါတွေကိုအစင်လိုက်ပြောပြသွားတာဖြစ်ပါတယ်။ဒီနေ့အောက်မှာပဲ AC ထိုင်ပြီးတောက်မယ် AC ထိုင်ရင်လည်းဆွေးလဲရတာပေါ့ဒီမှာကျတော့ high stool တွေနဲ့ဟိုအောက်ပိုင်းကျတော့ဒီလို short ရိုးရိုး normal chair တွေနဲ့ဆိုတော့ပါလေ။ဟုတ်ကဲ့ပါဒီမှာလေးအမဆွဲထားတာလေးလာတယ်။အကင်ရင်မိမိကကျမရဲ့ဗီဒီယိုကြည့်ပြီးတော့သွားပြီးတော့ဆာရတောက်တဲ့အခါမှာရက်က April 2023စေရက်7ရက်12ရက်အဲ့3ရက်တွားရောက်စားတော့တဲ့အချိန်မှာကျွန်မဗီဒီယိုကြည့်ပြီးလာတယ်လို့ပြောလိုက်တဲ့ဆိုရင်15ရာခိုင်နှုန်း discount ရပါတယ်ဒါကိုတော့ကျွန်မသူတို့စီကနေပြီးတော့အထူးတက်လဲတောင်းဆိုတာချင်းဖြစ်ပါတယ်ရှင်ဒီဟာကိုကြည့်ပြီးလာရောက်စားတော့တယ်လို့သာပြောလိုက်ပါကိုကရှင်းတဲ့အခါမှာ15ရာခိုင်နှုန်း discount ရပါတယ်ကျွန်မဖန်များအတွက်အထူးတက်လဲကျွန်မတောင်းဆိုတာချင်းဖြစ်ပါတယ်ရှင်ဒါကတော့သူတို့အပေါ်မှာရှိတယ်မိဖို့ကြောင့်မဒီမိဖို့ကြောင့်မသူတို့ဘာဟင်းနေချက်လဲဆိုတော့ကျွန်မတော့ဆက်စုခဲ့တယ်အခုချက်နေတာကတော့ကုန်းမောင်ကြီးကြော့ဝက်ကုန်းမောင်ကြော့ဖြစ်ပါတယ်ဝက်ကုန်းမောင်ကြော့ကိုလေသူတို့ဒီမှာချက်နေတာစားကြင်ကြာရင်ဒါကတော့ဝက်သားလုံးနေနဲ့ကုန်းမောင်ပေါ့ရှင်ဒါကကစွန်းရွက်ပါအထိုင်းခေါ်ပေါ်တော့ဖတ်ပုံးဖိုင်တန်းပေါ့နော်ဒါကတော့အတုပ်ပါကျမစိုက်နေတက်တဲ့အထုတက်လဲစိုက်နေတက်တဲ့အတုပ်စုံလေးပါရှင်အားလုံးကိုရိုက်ပြီးသွားပြီဆိုတော့အောက်ကိုပြန်ဆင်းလာပြီးတော့စားဖို့စောင့်နေပါတယ်ရှင်အကယ်၍မိမိကတွားရောက်စားတော့ချင်တယ်ဆိုရင်ကျမပြောတဲ့ရက်ပေါ့နော်အာ April 10ရက်17ရက်22ရက်အဲ့3ရက်ပါရှင်ပြီးတော့ကျမပြောင်းမှုကြော်လေးရတယ်ပြီးတော့ဒီမှာပရှုထမင်းကြော်ပြီးတော့ပဲပုံထမင်းကြောကျွန်မရတာအများကြီးပဲရှင်ဒီဆိုင်ကဓာတ်မောက်ကစားကောင်းနေရှင်ဒီဆိုင်ကဓာတ်မောက်ကတော်တော်လေးကိုနာမည်ရှိပါတယ်ဓာတ်မောက်အလွန်စားကောင်းပါတယ်ဆိုတော့အချောင်းသိကျင်တာကစားကောင်းဆိုင်ပိတ်ရရှိလားမသိဘူးအပိတ်ရမရှိပါဘူးခင်ဗျအချောင်းဒါဆိုကျွန်တော်တို့ဒီ adjustment case ပေါ့နော်ဂျင်းတော့မရှိဘူးဆိုတော့ကျွန်တော်လည်းဖွင့်ထားရပါတော့ဒီ9လုံးဖွင့်နေပေးရတဲ့ကလို့တတ်မှတ်အောင်ရှိရပါမယ်။ဟုတ်ပါဘူး။ဘယ်ချိန်ဖွင့်တာလဲသိရ။အခုကကျွန်တော် breakfast ဆိုတာစပြီးရောင်းနေဆိုတော့မနက်၈ကနေည7:00ထိဖွင့်ပါတယ်ခင်ဗျာ။ breakfast ကိုကြာကျွန်တော်မနက်၈နာရီနေပြီးတော့မနက်7နာရီထိသုံးဆောင်လုပ်ရတယ်။9နာရီနောက်ပိုင်းကျတော့ lunch နဲ့ dinner လို့ပေါ့နော်။ည7နာရီထိဖွင့်ပေးပါတယ်ခင်ဗျာ။ဟုတ်ကဲ့။အဲ့တော့ breakfast ကဘာရလဲမသိဘူး။ breakfast ကတော့ကျွန်တော်ဒီမှာပုံမှန်ရောင်းနေကြ signature ချိန်ရှင်ပေါ့နော်။အဲ့ဒါလည်းစားလို့ရတယ်။ပြီးတော့ breakfast ဆိုတော့ဒီတန်ပေါ့နော်ကျွန်တော် text ထုတ်ထားတဲ့ menu ရှိတယ်ရှိတယ်။ဟုတ်လား။ဆိုင်းကတော့နေ့ကမှမလာစားပြည့်လို့ဖိတ်အဲ့ဒါရတော့ရရခင်ဗျာ။ဟိုဒီမနက်စာတည်းစက်လောက်ထားတာအဲ့ဒါသက်ရှိပြီလို့ဒီနေ့ကလုံးရတဲ့ဟာတွေသက်ရှိပါတယ်ခင်ဗျာ။ဟုတ်ကဲ့။ဟိုကျွန်တော်စိတ်ပူတာကဒီကလမလာပြီ။ကျွန်တော်အီချာကွေးစားကြတယ်ဆိုတော့ရပါမယ်။အီချာကွေးဆိုတော့ကုန်သွားပြီ။အဲ့ဒါနဲ့ပဲထားတာဆိုတော့လေအဲ့လိုရှိရခင်ဗျာ။မနက်စာနဲ့ပတ်သက်တဲ့အလို့သတ်မှတ်ထားတဲ့ဒီ breakfast menu item တွေကကြတော့မနက်7:00ထိပဲရတယ်ပေါ့နော်။ဒါလိုရှိရခင်ဗျာ။ညဘက်ကျရင်တော့ဒီမှာအဲဒီကလန်နာရဲ့ဒီ signature တွေပြင်ပေါ့နော်။အတော်တော်များညမာစာတွေပဲပေါ့။တော့ဒီညမာအသင်းကိုကိုဒီကထားရောင်းတာဖြစ်တဲ့ကြောင့်လို့မြမကြီးမှာစားလို့ရမယ်စားတာတော်တော်များများကတော့ဒီမှာရနိုင်ပါတယ်ခင်ဗျာတို့တန်ပေါက်တို့ဂျီအိုတို့ပြီးတော့ဒီကျွန်တော်တို့ဒီဒေတာထွက်တဲ့ဆက်မီနူတွေပေါ့နော်ဆက်မီနူတွေကျွန်တော်တို့ဒီကြောင်းအကောင့်နဲ့ဆိုတော့တော်တော်များအဆုံပါပဲဒါပေမဲ့ညပိုင်းကျတော့သိတာထူးခြားတာကဒီမှာက UVN နေပေါ့နော်လာစားကြတယ်နိုင်ငံသားဧည့်သည်အရင်များတယ်ပေါ့အဲ့လိုပြောလို့ရပါတယ်ခင်ဗျာဟုတ်ကဲ့အော်ကျွန်မဘာလေးနဲ့တွေ့မိတယ်အဲ့ဒါကျတော့အဲ့ဘာကနေပဲဘာလေးရတယ်အဘာမှာကျကျွန်တော်တို့ဒါကောက်တေးလေးရမယ်ပေါ့နော်ဝိုင်းလေးရမယ်ကျွန်တော်တောက်တဲ့သူတွေအတွက်ဆိုရင်လည်းတောက်ဆရာရမယ်ရင်းတော့ကျဘာအပေါ်မှာတိတက် limit ထားထားတယ်အခုတော့အောက်ကနေလည်းမှာကျင်တယ်ဆိုရင်မှာလို့ရတယ်ပေါ့နော်အဲဆိုင်းလို့ရပါတယ်ကျွန်တော်များများလာတဲ့အခါမှာအများစုမှစားတဲ့ recipe လေးပြောပြပေးပါလားအဲ့လိုဆိုရင်တော့ follow တာတန်ပေါက်ကိုအဲ့နှစ်ခုကတော့ဒီမှာတော့ပြောမှာဆိုရင် master piece လို့ပြောဆိုမင်းသားမင်းသမီးတွေပေါ့နော်ဒီလိုစကြံတော့ကိုလည်းကျွန်တော်စကြံ menu တွေရှိပါမယ်ခင်ဗျာစကြံနာနေတဲ့ခါကျတော့ကျွန်တော်တခြားပြင်ညာပေးမယ်ပေါ့နော်ဟိုညာဘက်ကျတော့လေကျွန်မ2 day ရစောင့်နေပါရေဟိုကဖြစ်တော့အဲ့ခါစနစ်တင်းတွေပဲလားစကြံတွေရောတောက်လျှောက်ရှိနေတယ်လားစကြံတွင်းကျကျွန်တော်မတူညီတဲ့ပြည်မှုလေးလုပ်ဖို့တော့ကျွန်တော်စဉ်းစားထားပါတယ်ဟုတ်ကဲ့ညာနေရလားအဆင်ပြေရနော်ဆက်ဆောင်ကြည့်ရဲ့ okay ဟုတ်ကဲ့ပါခင်ဗျာโอเคပါဘယ်ချင်းစညာရေးတယ်ဟုတ်ကဲ့ဒါကမလို့ရေပေါ့မြင်းခွာရဲ့တော့အတော့ဆုံးခါကတော့ရွှေဝါကုံးမောင်ကျော်
ပြန်မှုတော့ဟွန်းတော့တော်တယ်မွေးနေရပဲဟွန်းဟွန်းနားကရင်သာလဘောလို့ပြောတယ်အာဒါပရှုထမင်းကြောအဲ့ဘောဆိုင်းနေတယ်ရောနေဒါကကစုံရဲ့ကြောဒါကကရင်သာလဘောဟာအများကြီးမဲမကြီးရင်လေရင်အေးအောင်မကြီးရင်လေအတော့ကတော့မိန်းကလေးတွေရောက်သားလေးအကုန်လုံးမြန်မာလူမျိုးမှန်သမျှအတော့ကြိုက်တယ်ဘုဒ္ဓဟင်္ဂလေးနဲ့ဟမ်ဟဲ့ဘာတော့ကအတော့မိုက်တယ်အမ်ကုန်းမောင်စားခြင်းကျွန်တော်ဝတ်ကုန်းမောင်ဝတ်ကုန်းမောင်စားခြင်းခွေးနေရပဲတော့ခက်ရှုနဲ့တွေပါပါတယ်ခက်ရှုနဲ့ပါတယ်ငါကလူမျိုးမင်းစားတော့နိုင်တဲ့အရာစားမျိုးအရာစားနည်းနည်းလေးချိုရယ你妈比我软点什么名牌都给了那么拉伤了他都搞了把你把你手肉搞面里把你看眼里里把你胸部里把你看眼大老婆以前哪里找到你们手အဆဆဟန်တွေ့တယ်အဆဆမြင်မိုက်တယ်ဒီကလေးထွန်းထွန်းထွန်းနဲ့အဲ့တော့ဒီကစုံရဲ့ကြောင့်အရင်ဦးဆုံးစမ်းလိုက်ညာဘက်ကျတော့ကိုကဒီရလေးပါလေးတောက်ချင်နေဆိုရင်ကစုံရဲ့ကြောင့်လေးနဲ့အတော်ပဲနော်ဒီအတောင်းနဲ့ကစွန်းတော်လေးမာစာ။မိုးရတာပဲ။တနေ့ဆွေမအဆင်ပြေတယ်။ကျွနေရောမဲ။ဒီကျနေခွမ်းတို့ဝင်ဒီအရှင်ကချိုတဲ့ဘက်ကိုသွားတယ်ဒီအရှင်ကလောကအရှင်လောကအရှင်တဲ့ဘက်ကိုသွားတယ်အရှင်မျိုးပေါ့နော်ဟိုကအရှင်ရမ်းချင်ချင်ကြီးမကြိုက်ဘူးဆိုဒါလေးနဲ့တို့အရှင်လေးကြိုက်တယ်ဆိုရင်တော့ဒါလေးနဲ့တို့ဟဲ့ရဲ့ရမ်းမှုတော့ကောင်းလားရမ်းမှုတော့မာသာနော်တကယ်ကောင်းလဲလောကချိုဆိုင်နေတာပါကဘာဝရတာဟိုမိုက်နေရပြန်မှုကြောနောက်ခုတန်သေးဆက်ဆားလိုက်ပါဒါကပရှူးထမင်းတော့ပရှူးထမင်းတော့ဒါတော့ဒီလိုမျိုးလေးရယ်ညီမဲလေးရယ်ရှမ်းစင်လေးရယ်ကျွန်တော်မွေးရတော်တော်ကိုမွေးရမရှိပါ
ဟောမွေးကြိုင်နေရယ်ချွင်းမြင့်လေးနဲ့ချွင်းမြင့်ဆိုတာကျွန်တော်တို့ထိုင်းနိုင်ငံမှာရောက်ပေါ့အရန်ခက်ခဲပါတယ်နော်ထမင်းကြောင嗯嗯，哎，我跟你讲，这肉刚嫩，嗯，阿公这肉刚嫩，这肉刚嫩。ไปบอกทําไมจอยกินตาละบ่เลยว้าวอืมมันที่อย่างอะไรอ่ะเลยไม่ซมมันที่เลยตลอดเลยไม่ซมพี่ๆเนี่ยนี่ชื่อดิอโชไม่ปิ้งตลอดเลยไม่ซมအချိုပွဲတွေလိုက်ပြီးတော့စားကြည့်လိုက်ရမနော်မုံလုံးကြီးပေါ့တကြံလားဖြစ်တဲ့အတွက်မုံလုံးကြီးပေါ့ကတော့မရှိမဖြစ်စားတဲ့နဲ့မပါမဖြစ်အင်းအင်းလိုက်လာအင်းလိုက်လာပြန်ကျင်တယ်မုံလုံးကြီးပေါ့ဟာအင်းလိုက်နဲ့ဖင်အေးကကြောက်တုံးလေးတွေပါတယ်။တာကူပါတယ်။အာပြီးတော့ကောင်းမြင်းပါတယ်။အုံးလေးပါတယ်။ဟာမုံလေးပါတယ်။ဟွ။ဟွ။မောင်ရမလေးနဲ့ပါတယ်။ဟွ။OK 你看那边啊，在那小王也不来今年要的你看可能要拿三到三元钱来现在这边看你问我来要的后边看你问我来要的 OK Yeah, man.